မင်္ဂလာပါကလေးတို့ယင်ဒီဗီဒီယိုမကြည့်ခင် channel ကိုစောင့်ကြည့်ရမမေ့ပါနဲ့နော်ဒီနေ့ရှေးဟောင်းကျမ်းစာလာလွယ်လွယ်ကူကူပစံရွှေကံကောင်းခြင်းကိုဆွဲခေါ်တဲ့မန်တန်နဲ့ဆူတောင်းကြမယ်။အိုးမဟာစောကနာမဟာဘောဂမဟာမေတ္တာโอเคဒီစကလုံးတွေကဘဝထဲကိုပစံရွှေငွေဆွဲခေါ်တဲ့စွမ်းအားပါဥပမာတိတ်တီပရိတာဒနောက်ကလိုက်ပြောနော်အခွင့်လန်းကောင်းတွေအလုတ်ကောင်းတွေဖောက်တင်တဲ့မိဆွေးတွေအားပေးမှုတွေမပြတ်စေဖို့ဆိုလိုတာကမနေ့တိုင်းဆူတောင်းရင်ပတ်စံငွေကြီးတွေလက်ထဲကိုမပြတ်ဝင်လာမယ်။ကောင်းမှုတစ်ခုပြုတိုင်းပျော်ရွှင်ခြင်းနဲ့ချမ်းသာကြွယ်ဝခြင်းတကားဖွင့်ပေးခြင်းပါ။ကောင်းပြီဘဝတိုးတက်ပြီးအလုတ်ချောမွေကပတ်စံငွေကြီးတွေပုံမှန်ဝင်လာမယ်။ဟိုးနေ့တိုင်းဒါမျိုးလုပ်ရတာပြောတယ်။ဒီဗီဒီယိုကြိုက်ရင်မိတ်ဆွေတွေကိုမန်တန်ကောင်းလေးမျှဝေဖို့မမေ့ပါနဲ့နော်။အခု channel ကနောက်ထပ်မန်တန်ကောင်းလေးတွေထပ်ယူလာပြီးဦးမယ်။စိတ်ဖွင့်ပြီးကံကောင်းခြင်းငွေကြီးမင်္ဂလာတွေဘဝပူကောင်းအောင်လက်ခံလိုက်ပါကံကောင်းငွေကြီးအစဉ်ပြီးကောင်းခြင်းမင်္ဂလာတွေနည်းနည်းလာနေပြီနော်